Ukraine တဲ့ CIA ကွန်ရီဖြစ် $1.5 billion ပေးမယ်လို့ American နဲ့ပြည်ထောင်တို့က September 17 ရက်မှာကတိပြုခဲ့ကြပြီး Russia ပိုင်နဲ့အတွင်းနဲ့ထဲထိတိုက်ခိုက်ရေးလက်နက်တွေကန့်သတ်ထားမှုကိုဖြေလျှော့ပေးရေးတောင်းဆိုမှုအတွက်အလင်းမြန်တုံ့ပြန်သွားမယ်လို့ပြောကြားလိုက်ပါတယ်။ ဆိုရင်မှုရဲ့ညံတက်လာနေချိန်မှာတသားတည်းရှိကြံပြသမှုအဖြစ်အမေရိကန်နိုင်ငံသားရေးဝန်ကြီးအန်တိုနီဘလင်ကန်နဲ့ဗြိတိန်နိုင်ငံသားရေးဝန်ကြီးဒေးဗစ်လမ်မီတို့ကြုံနောက်ကြုံရဲခီးစဉ်အဖြစ်ကစ်မြို့ကိုအတူတောက်ရောက်ခဲ့ကြတာပါ။အီရန်စီကတာတိုပြစ်ဒုံးကျည်အစ်တွေရုရှားဝယ်ယူထားပြီးဆိုတာကြောင့်မော်စကိုရဲ့ပြစ်အားပိုကောင်းလာလိမ့်မယ်လို့မျှော်လင့်ရပြီးနှစ်လတောင်မလိုတော့တဲ့ချိန်တ
ကြီးဘလင်ကန်ကယူကရိန်းကိုကူညီမဲ့စီးပွားရေးအစီအစဉ်တစ်အနေနဲ့အမေရိကန်ကကန်ဒေါ်လာ918တန်ပေးလိုက်မယ်လို့ပြောကြားထားပါတယ်။ရုရှားတိုက်ခိုက်မှုကြောင့်ထိခိုက်ပျက်စီးသွားခဲ့ရတဲ့ယူကရိန်းရဲ့တအားပေးအခြေခံအဆောက်အုံတွေကိုအမေရိကန်ကအားကောင်းအောင်ဆောင်ရွက်ပေးမှာဖြစ်ပြီးစီးပွားရေးကူညီလည်းပေးမှာဖြစ်ပါတယ်။ရုရှားသမ္မတဗလာဒီမာပူချင်ဟာစောင်းရာသီမှာအေးလွန်းတဲ့အခြေအနေတွေကိုလက်နက်လို့တုံးချနေတယ်လို့ဝန်ကြီးဘလင်ကန်ကဆွဆွဲထားပါတယ်။မိမိတို့ရဲ့ထောက်ပံ့မှုအားလျော့သွားမှာမဟုတ်တလို့မိမိတို့ရဲ့စည်းလုံးမှုပြတ်ကွဲသွားမှာမဟုတ်ဘူးလို့ Keep Me မှာပြည်ထုတ်ခဲ့တဲ့သတင်းစာရှင်းလင်းပွဲမှာဝန်ကြီးဘလင်ကန်ကပြောကြားထားပါတယ်။ဗီဒန်ရဲ့နှလားတက်တမ်းပဲရှိသေးတဲ့ Labor Party အစိုးရကယူကရိန်းတဲ့စီးပွားရေးအကူအညီကန်ဒေါ်လာ982တန်ပေးမှာဖြစ်ကြောင်းနိုင်ငံခြားရေးဝန်ကြီးလမ်မီကထပ်မံကတိပြုခဲ့ပါတယ်။လောလောဆယ်မှာယူကရိန်းနေနဲ့နောက်တိုင်းလက်နက်တွေအသုံးပြုပြီးရုရှားနိုင်ငံတဲကိုတိုက်ခိုက်မှုတွေမလုပ်ရဘူးဆိုတဲ့ကန့်သတ်ချက်တွေရှိနေတာပါ။အဲဒီချက်တွေကိုဖြေလျှော့ပေးဖို့ယူကရိန်းကတောင်းဆိုထားပြီးအမေရိကန်နဲ့ဗီဒန်တို့ကအလင်းမြတ်အဖြစ်ပေးသွားမယ်လို့ပြောဆိုထားပါတယ်။ဒီလိုကမ်းမတ်ချက်တွေကိုဖြေလျှော့ပေးဖို့တွန်းအားပေးနေတဲ့ပြည်ထောင်ကအခုနှစ်အတွင်းယူကရိန်းကိုလေကြောင်းရဲ့ကောက်ွက်ရေးစနစ်တွေပေးပို့တောင်းမယ်လို့ကတိပြုထားပါတယ်။